ဦးကျန်းခန်းကြီး20ခွန်ထိုနောက်ဥဇတ်တီအို၍မျက်စိမုံသက်ဖြင့်မမြင်နိုင်သောအခါတာကြီးအေတော်ကိုငါသားဟုခေါ်လျင်အကျွန်ုပ်ရှိပါ၏ဟုထူးလေ၏အဘကလည်းယခုငါအိုလာပြီအဘယ်သောအခါတရားမိကိုငါမသိမသိမီငါဝိညာဉ်သည်သင်ကိုကောင်းချီးပေးမိအကြောင်းသင်၏လက်နက်တည်းဟုသောလေးနှင့်မြတ်တောက်ကိုဆောင်ယူလေတောသို့သွား၍ငါစားစရာဖို့အမဲကောင်ကိုရအောင်ရှာပြီးလင်ငါမြင်ချက်တတ်သောအမဲဟင်းလျာကိုချက်၍ငါထံသို့ယူခဲ့ပါလောဟုပြောဆို၏ထို့သောဣဇတ်သည်တာအေတော်အားပြောသောစကားကိုဒီဘက်ကကြားသည်ဖြစ်၍အေတော်သည်အမဲသားကိုရအောင်တောသို့အရှာသွားစဉ်တွင်ဒီဘက်ကသည်တာယာကိုခေါ်၍တင်းအပကငါမသိမီထာဝရဘုရား၏ရှိတော်မှာတင့်ကိုငါကောင်းကြီးပေးမိအကြောင်းငါစားစရာဖို့အမဲသားကိုယူခဲ့၍အမဲဟင်းညာကိုချက်ပါဟုတင်း၏အကိုအေတော်အားပြောသည်ကိုငါကြားပြီးတို့ဖြစ်၍ငါသားငါမာထားသမျှသောစကားကိုနားထောင်ပါလော့ယခုစိတ်ရှုရှိရာသို့သွား၍ကောင်းသောစိတ်သူငယ်နှကောင်ကိုငါထံသို့ယူခဲ့ပါလော့တင်း၏အပမြင်ရှက်တတ်သောအမဲဟင်းညာကိုငါချက်မိတင်း၏အပမသိမီတင်းကိုကောင်းကြီးပေးမိအကြောင်းထိုအစာကိုအပစားစေခြင်းကတင်းသည်အပထံသို့ပို့ဆောင်ရမည်ဟုဆိုလေ၏ယာကုပ်ကလည်းအကျွန်ုပ်အကိုအေတော်ကအမွေရှိသောသူအကျွန်ုပ်ကချောမို့သောသူဖြစ်၏အကျွန်ုပ်အပသည်အကျွန်ုပ်ကိုစမ်းသက်ကောင်းစမ်းသက်လိမ့်မည်တို့ဖြစ်လျင်အကျွန်ုပ်ကိုလှည့်စားသောသူဟူ၍ထင်သည်ဖြစ်အကျွန်ုပ်သည်မင်္ဂလာကိုမရဘဲခြင်းချင်းအားမင်္ဂလာကိုသာခံရလိမ့်မည်ဟုအမိကိုဆိုလေ၏အမိရေပကကလည်းငါသာတင်ခံရသောခြင်းချင်းအားမင်္ဂလာသည်ငါ၌တင်ရောက်ပါစေငါစကားကိုနားထောင်၍စိတ်သူငယ်တို့ကိုသာယူခဲ့ပါဟုဆိုသည့်အတိုင်းသူသည်သွား၍စိတ်သူငယ်တို့ကိုအမိထံသို့ယူခဲ့သည်ဖြင့်အမိသည်လည်းအပမြင်ချက်တတ်သောအမဲဟင်းညာကိုချက်လေ၏ထိုအခါရေပကသည်အိမ်တွင်မိမိလက်၌ရှိသောတာကြီးအေတော်၏အဝတ်ကောင်းမွန်သောအဝတ်ကိုယူ၍တားငယ်ယာကုပ်ကိုဝတ်စဉ်လျက်စိတ်သူငယ်၏တရေကိုလည်းယူ၍သူ၏လက်၌၎င်းလေပင်ချောသောဘက်၌၎င်းဆင်ရင်ပြီးလျင်မိမိချက်သောအမဲဟင်းနှင့်မုတ်ကိုတာယာကုပ်လက်၌အပ်ပေ၏ယာကုပ်လည်းအပထံသို့သွား၍အပဟုခေါ်လေ၏အပကလည်းငါရှိ၏ငါသာတင်တည်းပေသူနည်းဟုမိ၏ယာကုပ်ကလည်းအကျွန်ုပ်ကတာကြီးအေတော်ဖြစ်ပါ၏အပမှာထားသည့်အတိုင်းပြုပါပြီးထား၍ထိုင်ပါအပ၏ဝိညာဉ်သည်အကျွန်ုပ်ကိုကောင်းကြီးပေးမိအကြောင်းအကျွန်ုပ်၏အမဲသားကိုစားပါလော့ဟုဆိုလေ၏အဘဣဇက်ကလည်းငါသာဒီများလောင်းလင်မြန်စွာတွေ့ရသောအကြောင်းကအဘယ်သို့နည်းဟုတာအားမေးလျင်အဘ၏ဖျားခင်ထာဝရဘုရားသည်အကျွန်ုပ်ရှိရာသို့ဆောင်ခဲ့တော်မူသောကြောင့်လင်မြန်စွာတွေ့ရပါသည်ဟုပြန်ဆိုလေ၏ဣဇက်ကလည်းငါသာသင်သည်ငါသာအေတော်မှန်သည်မမှန်သည်ကိုသိလို၍သင်ကိုငါစမ်းသပ်စေခြင်းကငါထံပါသို့ချီးကပ်ပါလောဟုဆိုလျင်ယာကုပ်သည်အဘထံသို့ချီးကပ်၍အဘသည်စမ်းသပ်လျက်အတန်ကားယာကုပ်၏အတန်လက်တို့ကအေတော်၏လက်ဖြစ်ပေသည်ဟုဆိုလေ၏ထို့သောသူ၏လက်တို့သည်အေတော်၏လက်ကဲ့သို့အမွေးပါသောကြောင့်ယာကုပ်ဖြစ်မှန်းကိုအဘမရိပ်မိသဖြင့်ကောင်းကြီးပေးလေ၏တို့ရာတွင်တဖန်ကသင်သည်ငါသာအေတော်စင်စစ်အမှန်ပြင်ဖြစ်သလောဟုမေးပြန်လျင်မှန်ပါသည်ဟုဆို၏အဘကလည်းငါထံပါသို့သွင်းခဲ့ပါငါဝိညာဉ်သည်တင့်ကိုကောင်းကြီးပေးမိအကြောင်းငါသား၏အမဲသားကိုငါစားအံ့ဟုဆိုလျင်ယာကုပ်သည်အဘထံပါသို့သွင်း၍အဘစားလေ၏စပြည့်ရည်ကိုလည်းပေး၍အဘတောက်လေ၏ထို့နောက်အဘကငါသားချီကပ်၍ငါကိုနမ်းပါလောဟုဆိုလျင်ယာကုပ်သည်ချီကပ်၍အဘကိုနမ်းလေ၏အဘဣဇက်ကလည်းသူ၏အဝတ်အနှံ့ကိုခံ၍ကြည်ပါငါသား၏အနှံ့သည်ထာဝရဘုရားကောင်းကြီးပေးတော်မူသောလေ၏အမွေးကြိုင်နှင့်တူ၏ထို့ကြောင့်ဘုရားသခင်သည်မိုးကောင်းကင်၏နင်းကို၎င်းမြေကြီး၏စီဥကို၎င်းများစွာသောဆန်စပါးစပြည့်ရည်ကို၎င်းသင်အားပေးတော်မူစေတည်းသူတစ်ပါးတို့သည်တင်း၌ကျွန်ခံ၍အပြည်ပြည်တို့သည်တင်းရှိမှဥညွတ်ရကြစေတည်းတင်းသည်တင်း၏ညီကိုတို့၌အရှင်ဖြစ်၍တင်းအမိသားတို့သည်တင်းရှိမှဥညွတ်ရကြစေတည်းတင်းကိုကျိန်ဆဲသောသူအပေါင်းတို့သည်ကျိန်ဆဲခြင်းကိုခံရကြစေတည်းတင်းကိုကောင်းကြီးပေးသောသူအပေါင်းတို့သည်ကောင်းကြီးကိုခံရကြစေတည်းဟုကောင်းကြီးပေးလေ၏ယာကုပ်သည်အဘဣဇက်ပေးသောကောင်းကြီးမင်္ဂလာကိုခံ၍အဘထံမှထွက်သွားသောခဏချင်းတွင်အကိုအေသောသည်မုတ်ဆိုးပြူရာမှရောက်လာ၏သူသည်လည်းအမဲဟင်းလျာကိုချက်၍အဘထံသို့ဆောင်ခဲ့ပြီးလျှင်ကျွန်ုပ်အဘ၏ဝိညာဉ်သည်
အကျွန်ုပ်ကိုကောင်းကြီးပေးမိအကြောင်းအာ၏အမဲသားကိုထား၍စားပါလောဟုဆိုလေ၏အဘဣဇက်ကလည်းတင်းသည်အဘယ်သူနည်းဟုမေးလျင်အကျွန်ုပ်ကတာအကြီးအေတော်ဖြစ်ပါ၏ဟုဆိုလေတော့အဘဣဇက်သည်အလွန်တုန်လှုပ်၍အဘယ်သူနည်းအမဲသားကိုရ၍ငါထံသို့ဆောင်ခဲ့ပြီးတော့သူသည်အဘယ်မှရှိသနည်းမရောက်မီငါသည်အကုန်အစင်စားပြီး၍သူကိုကောင်းကြီးပေးမိပြီးသူသည်ကောင်းကြီးမင်္ဂလာကိုဧကံအမှန်ခံရလိမ့်မည်ဟုဆိုလေ၏အဘဆိုသောစကားကိုဧတော်ကြားလျင်အလွန်ပြင်းသောအတန်နှင့်တီးထန်စွာငိုကြွေးလျက်အဝအဘကျွန်ုပ်ကိုလည်းကောင်းကြီးပေးပါလောဟုဆိုလေတော့အဘကတင်းညီသည်လိမ္မာစွာလာ၍တင်းကောင်းကြီးမင်္ဂလာကိုယူသွားပြီးဟုဆိုလေ၏ဧတော်ကလည်းသူကိုယာကုပ်ဟုသောအမည်ဖြင့်ရောက်ပတ်စွာမှတ်ပါပြီမဟုတ်လောအကျွန်ုပ်ကိုနှစ်ကြိမ်လဲစား၍နိုင်ပါပြီတာဦးအရာကိုအရင်ယူသွားပါပြီယခုလည်းတပံအကျွန်ုပ်၏ကောင်းကြီးမင်္ဂလာကိုယူသွားပါပြီဟု၍၎င်းအကျွန်ုပ်ဘို့ကောင်းကြီးမင်္ဂလာတစ်ပါးကိုမျှမချွင်းပါသလောဟု၍၎င်းဆိုလေ၏ဣဇက်ကလည်းသူကိုသင်အရှင်ဖြစ်စေပြီးညီကိုအပေါင်းတို့ကိုသူ၌ကျွန်ခံစေပြီးဆန်စပါးစပြည့်ရည်နှင့်သူကိုထောင်မပြီးတို့ဖြစ်၍ငါသာတင်၌အဘယ်သို့ပြုနိုင်တော်အံ့နည်းဟုဧတော်အားပြန်ပြောလျင်ဧတော်ကအိုအဘကောင်းကြီးမင်္ဂလာတစုံတစ်ခုများမရှိပါသလောအိုအဘအကျွန်ုပ်ကိုလည်းကောင်းကြီးပေးပါလောဟုအဘအားပြောဆိုလျက်တပံအတန်ကိုလွှင့်၍ငိုကြွေးလေ၏အဘဣဇက်ကလည်းကြည့်ရှုပါတင်၏နေရာသည်မြေကြီး၏စီဦးနှင့်၎င်းအထက်မိုးကောင်းကင်၏နင်းနှင့်၎င်းပြည့်စုံလိမ့်မည်ဒါဖြင့်အသက်ကိုမွေးရလိမ့်မည်ညီ၌ကျွန်ခံရလိမ့်မည်နောက်တပံအစိုးရသောအခါသူတင်သောထံပိုးကိုတင်၏လေပင်မှချိုးပယ်လိမ့်မည်ဟုပြန်၍ဆိုလေ၏အဘသည်ယာကုပ်အားပေးသောကောင်းကြီးမင်္ဂလာကြောင့်ဧတော်သည်ယာကုပ်ကိုအညှို့ထား၍ငါအဘကြောင့်ညီထွားရသောနေ့ရက်ကာလအချိန်နီးပြီးထိုအခါငါညီယာကုပ်ကိုငါတတ်မိဟုအကြံနှင့်ပြောလေ၏ထိုသောသားကြီးဧတော်ပြောသောစကားကိုအမိယေဘကကြားလျင်တားငယ်ယာကုပ်ကိုခေါ်၍တင်း၏အကိုဧတော်သည်တင်းကိုတတ်ဖြင့်တင်းအမှု၌စိတ်ပြေလိမ့်မည်ထိုကြောင့်ငါသားငါစကားကိုနားထောင်ပါငါမောင်လာပန်နေရာခါရန်မျိုးသို့ထား၍ပြေးသွားပါလော့တင်း၏အကိုစိတ်ပြေသည့်တိုင်အောင်သူ့ထံမှခဏရှောင်၍နေပါလော့တင်း၏အကိုစိတ်ပြေ၍တင်းသည်သူ၌ပြုသောမှုကိုသူမေ့လျော့သောအခါငါမှလိုက်၍ထိုရမတင်းကိုဆောင်ခဲ့စေမည်ငါသားနှစ်ယောက်လုံးကိုတနေ့ချင်းတွင်အဘဲကြောင့်ငါဆုံးရှုံးရမည်နည်းဟုဆိုလေ၏တပံယေဘကသည်ဣဇက်ထံသို့သွား၍ကျမသည်ဟေတအမျိုးသမီးတို့ကြောင့်ကိုယ်အသက်ကိုညီးမွေးလာ၏ဤပြည်သူသမီးကဲ့သို့သောသူဟေတအမျိုးသမီးနှင့်ယာကုပ်အိမ်တော်ဘက်ပြုလျင်ကျမအသက်ရှင်၍အဘယ်ကျေးဇူးရှိပါလိမ့်မည်နည်းဟုပြောဆိုလေ၏